န်အောင်ပြမင်္ဂလာပါဂျူလီယာဖော့ကနေကြိုဆိုလိုက်ပါရှင်ဒီနေ့ဖော့ကရောဂျူလီယာကို request လုပ်ထားတဲ့ video note တစ်ခုပေါ့နော်အဲ့ဒါကတော့ဒီ note တွေကိုဘယ်လိုထုတ်မလဲဆိုတဲ့ဟာပဲဖြစ်ပါတယ်ခုဂျူလီယာလက်ထဲမှာရှိရကဂျူလီယာ GED တက်တော့ဝရေးစာအုပ်တည်ရပြလို့ရှိရင်အခု IELTS အတွက်ပြင်နေပြင်ထားတဲ့ဟာပေါ့နော်ဒီကတော့ IELTS စာအုပ်ပါအဲ့တော့ဂျူလီယာကဒီဒါမျိုးတန်ကိုစုထားတဲ့ notebook တွေပုံစံတုံးတာများတယ်ပြီးလို့ရှိရင်ဒီ page က tag ပါတဲ့ဟာလေးအမှတ်လေးပါတဲ့ဟာတုံးတာများတယ်အဲကြောင့်မဟုတ် chapter တစ်ခုချင်းစီလိုက်ပြီးလို့ရှိရင် strategy တစ်မျိုးချင်းစီအလိုက်တက်တက်မှတ်လို့ရအောင်ပေါ့နော်စာအုပ်ပထမဆုံးထိမှဆိုလို့ရှိရင်ဂျူလီယာစာမွေးဖြည့်ခန်းနီးရောကိုပြင်ကြည့်ရမယ့်အပိုင်းလေးဒီအောက်မှာဆိုလို့ရှိရင်အဲ့ဒီဘာသာနဲ့ပတ်သက်ပြီးအရေးကြီးပြီးတော့တခြားမမေ့ရမယ့်မေ့လို့မရမယ့်ဟာမှတ်ထားပါတယ်အဓိကတော့ note ထုတ်တယ်ဆိုရင်ရည်ရချက်ကတော့ကိုစာပြန်ပြောကြည့်ရဲ့အချိန်မှာပြန်ပြောနားလဲလွယ်အောင်ပြန်ပြောဖတ်တတ်အောင်ပေါ့ပြန်ပြောမှတ်မိအောင်လို့အဓိကအဲ့ဟာအတော့မှတ်တာဖြစ်တဲ့အတွက် notes တွေကို language နဲ့ကိုမှတ်မိအောင်ရေးပေါ့နော်ဘယ်လိုပြောမလဲတကယ်လို့သူများရင်နားမလဲရကိစ္စတိတ်မရှိဘူးကိုပြန်ဖတ်လို့ကိုမှနားမလဲလို့ရှင်ဒီ note ကအတော့မဝင်တော့ဘူးလေအဲ့တော့ကိုစပြီးတော့မှတ်တယ်ဆိုကြအရေးကြီးတဲ့အချက်တွေပဲမှတ်ပါနောက်တစ်ခုကကျတော့ဖတ်စာအုပ်ထဲမှာပါတဲ့များမှတ်ပါနဲ့ဘာလို့လဲဆိုတော့ကိုကစာအုပ်ထဲမှာပါပြီးသားဟာကိုပြန်ဖတ်လို့ရနေကိစ္စဘာလို့နှုတ်လိုက်မှတ်မှာလဲဟုတ်တယ်မလားဆရာကြီးပြောတော့တဲ့အပြင်ကဘဟုတုတရပြီးလို့ရှိရင်ဒီစာနဲ့ပတ်သက်တဲ့အပြင်ကအချက်အလက်တွေကိုမှတ်ပါပြီးလို့ရှိရင်ကိုစာအုပ်ထဲမှာရှိတဲ့ information နဲ့ပြန်ပြီးတော့တိုက်ကြည့်ပါပြီးလို့ရှိရင်အဲ့ဒါကကျတော့ဒီ chapter နဲ့ပတ်သက်ပြီးတော့ပို့ပြီးတော့နားလည်လွယ်တယ်လို့ထပ်ပြီးတော့လည်း information များများရရယ်အဲ့လိုမျိုးလုပ်ကြည့်ပါနောက်တစ်ခုကကျတော့ social study social study နဲ့ပတ်သက်ပြီးတော့ကျတော့ social study ကပို့ပြီးတော့နည်းနည်းနိုင်ငံရေးနဲ့ပတ်သက်တယ်သမိုင်းနဲ့ပတ်သက်တယ်သူရဲ့တွေးခေါ်ပုံလေးလို့ရဲအဲ့တော့ social study နဲ့ပတ်သက်ပြီးတော့ Julia teacher ပြောတဲ့ပြပါစက်ကထွက်တော့အကုန်မှတ်တယ်ကွာပြောဆိုလို့ရှိရင်အများကြီးပဲဒါမျိုးဒါပေမဲ့ခုအစားအဆုံးတော့လိုင်းမမှတ်ဘူးပေါ့ဒီမှာဆိုလို့ရှိရင်အဲ့လိုမြားလေးနဲ့ပျောက်ပျောက်ပြောတခုပြီးဒီဟာပြင်ပါဖြစ်တယ်ဒီဟာပြင်ပါဖြစ်တယ်ဆိုပြီးဆက်ဆက်ပြီးတော့မြားလေးနဲ့မှတ်တယ် social study ရောအဓိကဒီ share ပြောတော့အရေးကြီးတဲ့ event တွေရို့အဲ့မျိုးတွေမှတ်ပါတယ် science schedule note မှတ်ရအရင်ကောင်းတယ်ဘာလို့လဲဆိုတော့ life science ဆိုလို့ရှိရင်သူကပုံနေဆွဲရတယ်ဒီ cell တွေပေါ့ cell ပုံနေရို့အပင်ပုံတွေရို့ DNA ပုံတွေရို့အများကြီးဆွဲရအဲ့တော့ဂျူလီယာပုံဆွဲရကြိတ်တော့ဂျူလီယာနဲ့အဆင်ပြေတယ်ဒီမှာဆိုလို့ရှိရင်ပုံတွေဆွဲပြီးတော့မှတ်ထားပါရဲ့အဲ့လိုပုံတွေဆွဲပြီးမှတ်လိုက်တဲ့ဟာကျတော့ဘလို့အချက်တွေနဲ့ကောင်းလဲကောင်းသွားလဲဆိုတော့အဓိကအားဖြင့်သူကပုံတွေကိုကြည့်ပြီးတော့ပို့ပြီးတော့မှတ်မိလွယ်ပို့ပြီးတော့နားလည်လွယ်အဓိကတော့အဲ့ဟာပါပဲဒီမှာဆိုလို့ရှိရင်ဆဲတွေကဒီကနေပြောဒီလိုဖြစ်သွားတယ်ပြီးရင်ဒါမျိုးအဲ့လိုမျိုးကြီးအဲ့လိုမျိုးပုံတစ်ဆင့်ပြီးတစ်ဆင့်ဖြစ်သွားတဲ့ဟာတွေကိုမှတ်ထားပါတော့ခက်ကကျတော့ဒီမှာဆိုလို့ရှိရင်လေဒါ photosynthesis အကြောင်းကိုပြောထားဆိုနေကနေလာတဲ့ဟာအဲ့လိုမျိုးမှတ်ထားတော့နှလုံးထဲကအပုံကပြောင်းမြင်ပြီးတော့ပို့ပြီးတော့စာဖြေရလွယ်အောင်ပုံနှလုံးထဲကပုံနေမှတ်မိပြီးတော့ဘယ်ကနေဘလို့ဖြစ်တယ်စာကုံနေဆိုလေဒါပြီးရင်ဒါဖြစ်တယ်ဒါပြီးရင်ဒါဖြစ်တယ်ဆိုပြီးအဲ့လိုမျိုးစက်တိုက်ကွာသိနေတဲ့ခါကျတော့science ကတော့ပုံဆွဲပြီးမှတ်တာအကောင်းဆုံးပါပုံဆွဲပြီးမှတ်တဲ့ဟာ highly recommend ပါပြီးလို့ရှိရင်ဒီစာအုပ်တိုင်းရဲ့အဖို့ကအဲ့ဘာသာနဲ့ပတ်သက်ပြီးကြည့်စီရရောအမြင်အဲ့လိုမျိုးထည့်ထားပါတယ်ဒီမှာဆိုလို့ရှိရင်ဂျူရစာမွေးမဖြစ်ခင်အဓိကထားပြီးကြည့်ရမယ့်ဟာရယ်ဆိုပြီးအဲ့လိုမျိုးမှတ်ထားပါတယ်ဒါတော့ science ပြီးပါပြီကိုတင်ချာကျတော့ပထမဆုံးစာမျက်နှာမှာ formula ရှိတယ်မှာမပိုင်း equation တွေကိုတိထားမယ်ဆက်သွယ်ချက်တွေဥပမာဒေါ်လာမှာ pennies ဘယ်လောက်ရှိလဲရို nickel ဘယ်လောက်ရှိလဲရို့အဲ့လိုမျိုးတွေမှတ်ထားပါတယ်ဒီမှာတော့ဆက်သွယ်ချက်တွေပြီးရင် bit mass တို့ orders of operation တွေအဲ့လိုမျိုးတွေမှတ်ထားပါတယ်ဟောပြီးလို့ရှိရင်ဆရာကဒီလောက်ထဲမှာမပါဘဲဆရာကိုယ်တိုင်ထုတ်ပေးမိကုန်နေဆိုလို့ရှိရင်မှင်မတူတဲ့အကြောင်းနဲ့မှတ်ပြီးတော့အောက်မှာကကိုဒီနေ့ချာမှင်အကြောင်းနဲ့ပဲဆက်တယ်ပေါ့နော် note လာလာလေးလာရမလာရတော့ကိုရဲ့ creation ပုံမှာမူတည်ရယ်ဆရာရှာရှင်းနေတဲ့အချိန်မှာနောက်ကနေနှုတ်လှအောင်လို့ဆိုပြီးတော့အယောင်နေတုံးပြီးတော့အဲ့လိုမျိုးမလုပ်နေပါနဲ့ကိုအရင်ဆုံးအဲ့လိုလုပ်ရှင်းနေဆိုရင်တော့မကောအရင်ဆုံးအကျဲမှတ်ထားလိုက်အကျဲမရေးဘလို့ဖြစ်ကိုအဟကိုဖတ်တဲ့ယုံကြည်ထားလိုက်ပြီးကြောင်အချိန်ရပြီဆိုလို့ရှိရင်အဲ့ဒါကိုပြန်ကူဂျူလီယာတော့အဲ့လိုလုပ်တာဘာလို့လဲဆိုအဲ့လိုလုပ်လို့ရှိရင်ပို့ပြီးတော့မှတ်မိရယ် note ကလည်းလှလှလေးထွက်တယ်ဆိုတော့အဲ့မျိုးလုပ်တာများပါတယ်
Now, by your lay, a chain machine, cut your little, we don't go near what I do, but I don't want to. Okay, so last but not least, my current book, one of a hoot you don't need a salpa. So, sticker, make a little theater, a lot of jack the arrow, but sticker, get virus, they got get a lot of topian, they got solution, reading, writing solution, the any side, solution, I'm really lying.Oh, writing. I thought that Juliet is how good don't I, Javi? I mean, the IELTS Foundation go got GED metaken that higher. That means GED that like the IELTS near a long way door. Way door be a cool bien be a lila self study long near or this how good bien don't you have one of? The issue by my solution to the test.烧菜啊 ，test 的皮皮的嘛皮，不弄好烧菜啊皮的路线，就特别皮路皮路线，特别在那边偏你啊，没得。第二好多年皮他 reading 嘛 ，pensive 没呀喂。我的 notes 都打的不得比哟，notes 都打的不得比哟，比我们 check 到到八百，那么的 three time 没 check 到，过下过哪里昂起吧，过边偏人偏下来昂起吧，那么的。不要多骂人，来没吃饭呢。啥我他妈白喊一个来没吃饭呢？啊，边个过地震呢？吃点，一直也吃点，别买他吧。那么你吃个二吧，那么都吃个二。那是有些慢慢熬些吧。不要再说呼吸，但是也变变没酒，说都行耶。但是那些也来搞别个，爸爸东啥都没晓得哦。第个东吃个二吧，别说。这 video 里卡都会没得听吧？哎，都酷酷，没啥写的都行，就在这里下载没 Facebook、Instagram、Telegram、TikTok 在哪里拉米路亚白？description 个哦，link 个哦，第二个 caption 页里嘛 ，description box 里嘛，特别他白先。那他 vlog 里卡就是，别人会得酷别人，别人不会得酷别人，我都写不呢，哎，别人会得不得不要 contact 的啦嘛，别得多 ，stay tuned 吧，都不要 wish me luck 吧，第二个。And then, press up in my voice. Wish me luck, bye. So, bye! Thanks for watching! See you in the next video! Don't forget to subscribe!